model step က marketing ပါ marketing ကိုမသိဘဲနဲ့ digital marketing ကိုမလုပ်ပါနဲ့ digital marketing feed ကိုစပြီးဝင်နေဆိုလို့ရှိရင်လောလောဆယ်တင်တက်ဖို့အဆင်မပြေဖြစ်နေ Google YouTube ကနေပြီးတော့ learning လုပ်လို့ရပါသလား step by step လေးလာတင်တာတွေကိုသိချင်ပါတယ်ကျေးဇူးတင်ပါတယ်ဆိုတော့ဟုတ်ကဲ့step by step ကတော့ကျွန်တော်ပထမဆုံး step က marketing ပါ marketing ကိုမသိဘဲနဲ့ digital marketing ကိုမလုပ်ပါနဲ့အခြေခံဒီအရင်အရေးကြီးပါတယ် okay အခြေခံဒီ အင်မတန်ကိုအရေးကြီးပါတယ်အခြေခံကိုပိုင်အောင်လုပ်ပါအခြေခံပိုင်မှဒုတိယအဆင့်ကိုတက်ပါအဲ့တော့ marketing 101 marketing principle YouTube မှာလည်းရှိပါတယ်အဲ့ဒီဟာတွေကကျွန်တော်လည်းအဲ့ဒီဟာကိုသင်လာခဲ့ရတာပါ YouTube မှာမဟုတ်ရင်တော့ကျွန်တော်တို့ adx ဆိုတာရှိတယ်ကျွန်တော်တို့ adx ဆိုတာရှိတယ်အဲ့တော့ adx ထဲမှာကျွန်တော်ရှာလို့ရတယ်တော်ကောင်းတယ်ဘယ်လို free content တွေfree တင်လို့ရတယ်ဆိုတော့အဲ့ဒီ app လေး download ဆွဲပြီးတော့ကျွန်တော်တို့တင်လို့ရပါတယ်နေအောင်ပြမယ်sorry marketing okay ကျွန်တော်ဒီမှာ marketing ကိုကျွန်တော်ရှာထားတာပါအဲ့တော့ marketing courses တွေအများကြီးရှိပါတယ်အဲ့ထဲမှာအဲ့တော့ introduction to marketing အဲ့ဒါက British Columbia UBCX ကဟာပြီး Edinburgh ရဲ့ဟာရှိတယ် Berkeley ရဲ့ဟာရှိတယ်ဆိုတော့ international university ကနေပြီးတော့မှသင်ပေးနေရပါဆိုတော့ yeah University of Maryland တို့ဘာလို့ရှိတယ်အဲ့တော့ edX မှာဟို online ကတင်တာကြိုက်တယ်ဆိုလို့ရှိရင် edX မှာတော့များရှိတယ် free လဲ free ဆိုတော့ကျွန်တော်မိုက်တယ်တင်ပါအဲ့တော့သိကြည့်ပါ marketing ကိုအရင်လေ့လာပါကျွန်တော် marketing ကိုသိပြီးတော့မှ digital marketing ကိုကျွန်တော်ဆက်ပြီးတော့လေ့လာရင်ပိုကောင်းပါတယ်အဲ့တော့ digital marketing ဒီလဲပြောရမယ်ဆိုလို့ရှိရင်okay digital marketing ကတော့မြန်မာနိုင်ငံမှာလည်းကျွန်တော်တို့ class တွေအများကြီးရှိတယ်အဲ့တော့သင်တန်းတက်ဖို့ကအဆင်မပြေသေးဘူးဆိုလို့ရှိရင်တော့ဒီမှာဒီဘယ်လိုကောင်းလဲ edX ထဲမှာပဲကျွန်တော် digital marketing class တွေရှိတယ်ကျွန်တော် University of Maryland fundamentals of digital marketing analytics ပြီးတော့ digital marketing and data driven analytics fundamental of digital marketing social media and e-commerce ကျွန်တော်ပေါ်တယ်ငါ okay เนาะဆိုတော့ခက်ကြည့်ပါလေ့လာကြည့်ပါနောက်ဆုံးတစ်ခုကလေလူတွေစီကပြန်တင်လို့ရတယ်ဟိုကျွန်တော်ဆိုလို့ရှိရင်မြန်မာနိုင်ငံကအဲ့ content တွေဒီ copy တွေ ads တွေကိုတစ်ချိန်လုံးကြော်ညာတွေကိုအချိန်လုံးကြည့်နေတာဆိုတော့ကျွန်တော်အဲ့ရပြန်တင်တယ်ကျွန်တော်ဒီလိုမျိုးဟာမျိုးတွေဆိုလို့ရှိရင်ကျွန်တော်လူတွေစီကနေပြန်တင်တယ်အဲ့တော့ဟိုလူလုံသွားလေးရောမိုက်တယ်ဒီလိုလုံသွားလေးရောမိုက်တယ်ပေါ့ဒီမှာအဲ့တော့ငါလာဆိုလို့ရှိရင်ဘာလို့ရမလဲငါလာဆိုလို့ရှိရင်ဘယ်လိုလုပ်ရမလဲokay ကျွန်တော်ကတော့ဒီ tools တွေပါခဲ့ဆိုလို့ရှိရင်နောက်ထပ် level တစ်ခုကကျွန်တော်ပိုရအောင်စဉ်းစားကြည့်တယ်အထူးသဖြင့်ဒီ strategy ဘိုင်းကိုကျွန်တော်ဦးစားပေးပြီးစဉ်းစားကြည့်တယ်အဲ့တော့ကျတော့ကျွန်တော်ဒီ like ပြီးတော့လေ့လာတဲ့အပိုင်းအဲ့ဘက်အပိုင်းကိုကျွန်တော်ပို့ပြီးတော့ကြည့်ပြတယ်ပေါ့လေအဲ့တော့နောက်တစ်ခုက tools တွေပေါ့ tools တွေဆိုလို့ရှိရင်တော့ကျွန်တော်တို့ Facebook မှာဆိုရင် Facebook blueprint ရှိတယ်Google မှာဆိုလို့ရှိရင်ကျွန်တော် think with Google ရှိတယ်Google skill shop ရှိတယ်အဲ့ကနေပြီးတော့မှအဲ့ဒီ platform တွေရဲ့အကြောင်းတွေကို 100% ကျွန်တော်လေ့လာလို့ရတယ်ဒါ tools တွေဒီဘယ်လို tools ကိုဘယ်လိုမျိုးသုံးရမလဲဆိုတာအဲ့ how to ဆိုတဲ့ဟာမျိုးသူတို့ကပြပေးတယ်ဒါပေမဲ့ဘာကြောင့်သုံးရမှာလဲဆိုတဲ့ဟာနဲ့ဘယ်လိုမျိုး content မျိုးတွေထည့်ရမလဲဆိုတဲ့ဟာကျတော့ကိုယ့်အကိုစဉ်းစားတာပါဆိုတော့ဘယ်လိုမျိုး customer တွေကို target ချိန်ရမှာလဲဘယ်လိုမျိုး content တွေသုံးရမှာလဲဘယ်လိုမျိုးcustomer journey စောင့်ရမှာလဲဆိုတဲ့ဟာကျတော့ခုနကပြောတဲ့ very basics လို့ခေါ်တဲ့ဒီ marketing 101 marketing principle ကသင်ပေးပါလိမ့်မယ်เนาะ